ကလေးတွေရဲ့ယဉ်ကျေးမှုလေးတွေပိုင်းကဆုံးရှုံးသွားနေရဲ့ family education ကလောက်စစ်တင်ယူဆရာလားအဲ့လိုမေးချင်လား ရေးရှင်းပါ family education ဆိုတာလောက်စစ်တို့ဗမာပြည်ဖက်မှာလုံးဝမကြားဘူးတို့လိုပဲဒါပေမဲ့တခြားနိုင်ငံမှာဒီ family education ဆိုတာတီးတန့်ကျောင်းပြန်တက်ရတယ်ဘာကြောင့်လဲမိဘလေးတွေကအလုံးရှုပ်တယ်ကလေးတွေကဘွေးလိုက်တာနဲ့သူတို့ကမနဲ့စောစောအလုပ်သွားတယ်အဲ့တော့သူ့ကိုစီမင်းစီကန်းလေးတွေလူမှုပေါင်းသင်းဆက်ဆံရေးပိုင်းဆက်ဆရရမတင်ထားတော့ကလေးကနေချင်းတလူနေလိမ့်မယ်တချို့ကလေးကအရန်ချစ်ဖို့ကောင်းတယ်တချို့ကလေးကအရန်ကောင်းခါချင်တယ်ဒါကလူငယ်ကိုအပြစ်တင်တာတော့မဟုတ်ဘူးနှိမ်တာလည်းမဟုတ်ဘူးလက်စတို့ပမာပြီးဖက်မှာလည်းတဖြည်းဖြည်းကလက်စတို့အရင်လိုအိမ်ပိုင်းရဲ့စီမင်းစီကန်းလေးတွေတင်ကြားမှုပိုင်းကအဲ့လောက်ထိမချင်းကျက်တော့ဘူးယဉ်ကျေးမှုလေးတွေပိုင်းကဆုံးရှုံးသွားနေရဲ့ဒါကမိဘလေးတွေအလုပ်များတာလည်းဖြစ်တယ်နောက်တစ်ချက်ကအခုကလေးတွေရဲ့မိဘဖြစ်လာတဲ့လူတွေကလည်းသူတို့ငငယ်တုန်းကလည်းအဲ့လောက်ထိမရင့်ကျက်သေးဘူးဒါပေမဲ့မိဘဖြစ်သွားပြီဖြစ်သွားတော့ဘလို့မိဘလုပ်ရမှန်းမသိအဲ့လိုလေးလဲအကြောင်းရင်းဖြစ်တယ်နောက်တစ်ချက်ကကလေးလဲပို့ပြီးတော့နဲလာတယ်အရင်တော့ဆိုကလေးများတယ်အခုကကလေးလဲနဲလာတော့ဦးတီးတော့တမီဦးတီးတော့ဒါဆိုမလေးချစ်လို့အဖိုးဖွားဆိုလဲမလေးအပေါ်မှာမြင့်တင်ပြီးတော့ပတ်ဆက်ထမထက်လို့ရှင်ကအရင်ပျော်သွားမှာဆိုရင်လေလက်ထမကင်နေလို့ရှင်လဲသူပူမှာဆိုရင်လေအဲ့လိုလေးဖြစ်နေတော့သူ့ရဲ့ပြည့်စုံမှုပိုင်းယဉ်ကျေးမှုပိုင်းကအဲ့လိုလိုနဲ့ပျောက်ကွယ်နေရဲ့ First step